မျိုးသားဥပဒေကြမ်းကိုကန့်ကွက်တဲ့ရပ်ဖက်ဖွဲ့စည်းပြီးကိုအမျိုးသားရေးတစ္ဆေပေါ့လို့ဆွဆွဲထားတဲ့မဘာတာလို့ခေါ်တဲ့အမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့ဘဟုကဒီလိုဆွဆွဲချက်တွေကိုအတည်ပြုလိုက်ပါပြီ။ဘာကြောင့်ဒီလိုဆွဆွဲရတာလဲ။မျိုးသားဥပဒေကြမ်းတွေကိုအစိုးရကဥဆောင်ပြီးရေးဆွဲနေချိန်မှာဘလို့အချက်လက်တွေပါဝင်နေဆိုတာဘယ်သူမှမသိသေးပဲကန့်ကွက်ဝေဖန်နေတာဟာတဘာဝမကြသလိုနောက်ွယ်မှာမတမာတဲ့ရည်ရွယ်ချက်တွေရှိနေတယ်လို့မဘာတာကမေလ18ရက်နေ့မှာတုံ့ပြန်ခဲ့ပါတယ်ဒီအမျိုးဆောင်ဥပဒေ၄ရပ်ကိုရေးဆွဲတာဟာအခုဥပဒေရေးဆွဲရေးကော်မရှင်ကရေးဆွဲနေတာပြည်သူလူထုကိုလည်းချမှတ်ပြသေးတယ်ကျွန်တော်တို့ကနမူနာပဲအစိုးရစီဒါလေးတွေဒါလေးတွေဖြစ်စေချင်ပါတယ်လို့ပဲပြောပြတာလည်းရှိသေးတယ်အဲ့ဒါကြီးကိုအစိုးရပြန်ထမ်းမယ်လို့လည်းကျွန်တော်တို့မျှော်လင့်ပါတယ်အရေးကြီးတာကကုလူမျိုးကုဘာသာကုသသနာနဲ့ကုနိုင်ငံသူလေးတွေကိုကာကွယ်မဲ့ဥပဒေတကယ်ခိုင်ခိုင်မာမာပေါ်စေခြင်းနဲ့ဆန္ဒပဲရှိတယ်အမျိုးဆောင်ဥပဒေဘာမှမသိဘဲနဲ့အပြင်းထန်ကန့်ကွက်တာဟာသဘာဝကျမကျအနောက်ရှိတဲ့လူတိုင်းစဉ်းစားလို့ရပါတယ်။ဘာမှမသိရသေးတဲ့ဥစ္စာကြီးကိုအပြင်းထန်ကန့်ကွက်တာဟာသူတို့ရဲ့ရည်ရွယ်ချက်ကဘာလဲ။သူတို့ရဲ့နောက်ွယ်ကကြံစီတွေကဘာလဲဆိုတာဟာတန်တရားဖြစ်ပုံပေါက်ပါတယ်။အမျိုးသမီးအဖွဲ့ရိအရက်ဖက်အဖွဲ့စီတရားကျော်ကကန့်ကွက်လို့မန္တလေးတိုင်းမဘာသာကအမျိုးသားရေးတစ္ဆေပေါ့လို့တမတ်တာဟာကန့်ကွက်တဲ့သူတွေကအပြင်းထန်ကန့်ကွက်တယ်ဆိုတဲ့သကလုံးသုံးဆွဲလို့ပြန်ပြန်ဆွဆွဲခဲ့တာဖြစ်တယ်လို့ဓမ္မစကဦးမောင်မောင်ကအတည်ပြုပါတယ်။ရန်ကုန်မြို့အင်းစင်ရွာမှာပရိယတိစာတင်တိုင်းမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာမဘာသာနဲ့ကြံ့ခိုင်ရေးပါတီဘလို့မှပတ်သက်မှုမရှိတဲ့အကြောင်းတန်ဃာရီမဲပေးခွင့်တောင်းဆိုသွားမယ်ဆိုတာလေမဘာသာရဲ့ဆုံးဖြတ်ချက်မဟုတ်တဲ့အကြောင်းဆွဆွဲချက်တွေကိုလည်းညှင်းဆုပ်ခဲ့ပါတယ်မျိုးဆောင်ဥပဒေကိုတေချာမသိပဲမကန့်ကွက်ဖို့နဲ့ဒီဥပဒေကြမ်းတွေဟာဘာသာပေါင်းစုံလူမျိုးပေါင်းစုံငြိမ်းချမ်းစေဖို့ဥတည်ထားတာကြောင့်တေချာလေ့လာပြီးမှသဘောထားမှတ်ချက်ပေးပါလို့မဘာသာရဲ့ဥပဒေကြံပေးကပြောဆိုပါတယ်ဥပဒေတော်မပြဋ္ဌာန်းပြန်လည်းကန့်ကွက်တာလည်းဆန္ဒဆုံးလုံးအာကြီးနေပါလေအဲ့တော့ဥပဒေပြဋ္ဌာန်းမှုတောင်းဆိုတဲ့ဘာကြောင့်တောင်းဆိုရတယ်ဆိုတဲ့ချက်ကိုရေလုံးလေးလာတင်ပါလေလေးလာပြီးတော့မှကန့်ကွက်ခြင်းလည်းကန့်ကွက်ပါထောက်ခံခြင်းလည်းထောက်ခံပါဒါ ਉਹ တော့ကျွန်တော်အဲ့လိုဆိုလို့ခြင်းပါဆိုတာကတော့ဘာမှမမြင်ရသေးဘဲနဲ့ကန့်ကြိုတင်ကန့်ကွက်နေခြင်းဟာအဖက်သက်အရန်ဆန်ပါဘာသာကူပြောင်းတဲ့အခါမှာလည်းကူပြောင်းလို့ရတယ်လက်ထက်လို့လည်းရတယ်ဒါပေမဲ့စဉ်းစားစဉ်းနိုင်တဲ့အသက်အရွယ်ကန့်ကွက်ချက်တွေစီမင်းစည်းကမ်းမူဝါဒတွေကိုပြဋ္ဌာန်းဖို့မြန်မာနိုင်ငံဒိုးနေပါတယ်ဒါကြောင့်မလို့ဒီအခြေခံအကြောင်းအရာတွေကိုတိပီးတော့မှသာလေဆုံးဖြတ်သင့်တယ်လို့အကြံပြုလိုပါတယ်မျိုးသားဥပဒေကျမ်းဆိုင်ရာရှင်းလင်းပွဲကိုအမျိုးသားရေးဝါဒီဥပမောခနဲ့ကိုရဲမင်းဦးလိုလည်းတက်ရောက်ခဲ့တယ်လို့ဒီမိုကရက်တစ်ပါတီမြန်မာရဲ့ဥက္ကဋ္ဌဦးသူဝေလည်းတက်ရောက်ခဲ့ပါတယ်အမျိုးသားရေးတစ္ဆေပေါ့လို့မန်လေးတိုင်းမဘာသာကဆွဆွဲပြီးနောက်ပိုင်း The Voice နဲ့မြန်မာ Post Global သတင်းစာနှစ်ဆောင်ကိုလည်းအမျိုးသားရေးတစ္ဆေပေါ့ဖြစ်ဆွဆွဲခဲ့တယ်လို့ဒီမိုကရေစီရင်အင်အားစုတွေကိုပါဆွဆွဲတိုက်ခိုက်မှုတွေစတင်လှုပ်ဆောင်နေပါတယ်